လကီတွေလပြပင်ရေးသားတီကောင်းဒီမြန်မြန်နားထောင်သူသည်ပညာရှိသူဖြစ်သည်အောင်မြင်မိနီလန်းကိုထိုးဖောက်တင်မြင်နိုင်သူဖြစ်သည်ဇွဲရှိပြီးကြိုးစားပါကအောင်မြင်မှုထိတ်ဆုံးရောက်ပြီးစာပေစုံကိုဖတ်ပါအတွေ့အကြုံစုပေါင်းမှုကြောင့်အခက်အခဲကိုလွယ်ကူစွာဖြတ်တန်းနိုင်ပြီးမိမိဘေးတွင်မိဆွေစစ်ကိုရှောက်ဖေးပေါင်းသင်းပါမိဆွေစစ်ရှိခြင်းဖြင့်အရာရာအောင်မြင်နိုင်ပါသည်Lucky to a lap you being every moment have permanent happy since be lucky to a beauty school 27 January 2020 Monday 10:59 PM phone 0997883685 another phone 0996468874 215 First Road Jagasan Road Damwe Yangon Myanmar Chamyongsi Mattai Shi လကီတို့အလှပြပင်းတင်တဲ့ကြောင့်အမှတ်125ပထမတဲ့ချက်ကဆန်လန်ကြောင်မြောင်းတောင်မွေရန်ကုန်မြန်မာကြောင်မြောင်းစည်းမှတ်တမ်းရှိဖုန်းနံပါတ်ကတော့3996863659နောက်ဖုန်းတစ်လုံးက3996464804ထောက်ရမင်းတိုင်းစက္ကန့်တိုင်းပြောရှင်းကြပါစီ